TV ရှင်းမှာထိုင်ပြမလို့ပဲမြန်မာ TV ရဲ့အစီအစဉ်တွေကိုကုန်ရှိုံနဲ့မြန်မာ application ကနေဓာတ်ရိုက်ကြည့်ရှုလို့ရနေပါပြီ။လုံးဝပြီးသားအစီအစဉ်တွေကိုလည်းအချိန်မရွေးပြန်ကြည့်နိုင်ပါလေ။ Oridu စင်ကတ်နဲ့အသုံးပြုနိုင်မှာဖြစ်ပြီးတော့တရက်ကို80ပဲကျမှာဖြစ်လို့မြန်မာ application ကိုအမြန်ဆုံးရယူလိုက်ပါစီကွာတဲ့ကုန်ပစ္စည်းတစ်ခုပေါ်မှာဥပဒေနဲ့အညီတရားမျှတစွာရှင်ပြန်မှုမရှိခြင်း၊ရောင်းသိမ်းရောင်းတိုက်တဲ့ဈေးနှုန်းနဲ့ပုံမှန်ရောင်းချခြင်း၊ခြေရောင်းချခြင်းဖြင့်ပုံမှန်ရောင်းချနေသူများအတွက်ထိခိုက်အောင်လုပ်နေသူများကိုမြန်မာနိုင်ငံရှင်ပြန်မှုကော်မရှင်ထံသို့တရားနာမည်ဖြစ်တယ်လို့ယနေ့စွန်လ10ရက်နေ့ကနေပြည်တော်ရှိတင်ငန်းဟိုတယ်မှာကျင်းပပြုလုပ်ခဲ့တဲ့ကော်မရှင်မိတ်ဆက်ဖွဲ့အခမ်းအနားမှာဒုတိယဥက္ကဋ္ဌဖြစ်သူဦးတန်းမောင်ကပြောပါတယ်။နောက်တစ်ခါအားလုံးဟိုဒီပစ္စည်းတစ်မျိုးတည်းကိုရောင်းနေတဲ့လူတွေစုပြီးတော့ဈေးညှိပြီးတော့ဈေးတွေတင်ရောင်းတာလေအဲ့ဒါလည်းတရားမမျှတတဲ့ရှင်ပြန်မှုဖြစ်ပါတယ်အဓိကတော့ဗျာဟိုစားသုံးသူတွေအများပြည်သူတွေရဲ့အကျိုးကိုထိခိုက်နှစ်နာလောက်တဲ့เนาะတယောက်နဲ့တယောက်ရှင်ပြိုင်တာတွေကိုအချင်းချင်းဟိုမတော်မတရားအခွင့်အရေးယူတာတွေဈေးကွက်လဝါကြီးအုပ်တာတွေเนาะဈေးကစားတာတွေနောက်တန်တာတွေဘာတွေမှဈေးညှိပြီးတော့ပြိုင်တာတွေနောက်ပြီးတော့တယောက်ကတယောက်ပေါ့เนาะဒီတိုက်ခိုက်ပုတ်ခတ်တာတွေနောက်တစ်ခုကစာချုပ်စာတမ်းတွေနဲ့လှုပ်ထားတဲ့ဝန်ထမ်းတွေအလုပ်သမားတွေကျွန့်ကျင်သူတွေကိုသွေးဆောင်ဖျားရောင်းပြီးတော့ကိုယ့်ဘက်ကိုပါအောင်လို့မတော်မတရားလုပ်တာတွေပေါ့နော်အဓိကတော့ဒီတယောက်နဲ့တယောက်စီးပွားရေးလုပ်တယ်မှာဆိုတော့တမာအာဇီဝရှင်ပြိုင်ကြပါနီးလန့်မြတ်တာတဲ့ fair competition နဲ့လုပ်ကြပါမလုပ်ကြဘူးဆိုရင်ကျွန်တော်တို့ကတိုင်တဲ့လူလဲရှိကောင်းရှိမယ်မတိုင်ဘူးမဲ့ကျွန်တော်တို့ commission ကဟိုတည်င်းရလို့မဟုတ်လဲယုံကြည်လို့စုံစမ်းစစ်ဆေးပြီးတော့ဒီဟာဒီကျွန်တော်တို့ဟိုစီမံခန့်ခွဲမှုနီးလန့်ရကျွန်တော်တို့တတိပေးရပြီးမယ်เนาะကျွန်တော်တို့ဓာငွေရိုက်ချင်ရိုက်မယ်ဒါမှမဟုတ်လဲကျွန်တော်တို့ကလုပ်ငန်းကိုယာယီသို့မဟုတ်အမြဲတမ်းပိတ်သိမ်းတာလည်းလုပ်မယ်အာဆီယံနိုင်ငံတွေထဲမှာကော်မရီးယားနိုင်ငံတခုမှလွဲပြီးအခြားနိုင်ငံများမှာအဆိုပါဥပဒေကိုပြဋ္ဌာန်းကျင့်သုံးနေကြပါတယ်မြန်မာနိုင်ငံမှာတော့2015ခုနှစ်မှာပြဋ္ဌာန်းပြီးတဲ့နောက်2019ခုနှစ်မှာဥပဒေအသက်ဆောင်ဝင်ခဲ့ကချင်းပြန်မှုကော်မရှင်ကို2018ခုနှစ်အော်တိုဘာလမှာပုဂ္ဂလိကပိုင်းမှာ5ဦးဆိုးရပိုင်းမှာ6ဦးစုစုပေါင်း17ဦးနဲ့စတင်ဖွဲ့စည်းခဲ့တယ်လို့သိရပါတယ်ကော်မရှင်အနေနဲ့စီးပွားရေးလုပ်ငန်းရှင်များရှင်များရာမှာလွတ်လပ်မြတ်တဲ့ပတ်ဝန်းကျင်ကောင်ဖန်တီပြည်ရန်နဲ့တတ်မှတ်ထားတဲ့ဥပဒေပေါင်းတွင်ကရောင်းဝယ်ဖောက်ကားမှုများကိုလုံဆောင်ရန်အတွက်လိုအပ်တယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတန်းမြင့်ကအဖွဲ့မင်ကောင်မှထည့်သွင်းပြောကြားခဲ့ပါတယ်။ရှင်ပြန်ရေးရာမှာဥပဒေနဲ့အညီလူထုလို့နဲ့အညီရှင်ပြန်မှာဒါလည်းကျွန်တော်ကအားလုံးပဲအကျိုးရှိမှာဖြစ်ပါတယ်။လနရယ်စူပါကွန်ပျူတာတွေမှာစူပါရီလုပ်ငန်းရှင်များအခမ်းအနားကအလွန်ပဲအရေးကြီးပါတယ်။စူပါရီလုပ်ငန်းများအကြလွတ်လပ်မြတ်တဲ့ရှင်ပြန်နိုင်ရေးဟာလည်းစူပါရီလုပ်ငန်းများအတွက်လွန်သွားအရေးကြီးပါတယ်။ဒါကြောင့်မို့လို့ဒီရှင်ပြန်မှုကော်မရှင်နေတဲ့စူပါရီလုပ်ငန်းလုပ်ငန်းတွေနဲ့ရှင်ပြန်မှုလေးစားလိုက်တာမှုအားကောင်းစေရေးအတွက်ဒါစီမံဆောင်ရွက်ဖို့လိုအပ်တယ်လို့စူပါရီလုပ်ငန်းရှင်ဘက်ကလည်းရှင်ပြန်မှုဥပဒေကိုလေးလေးစားစားနဲ့လိုက်နာဆောင်ရွက်ဖို့လိုအပ်ပါတယ်နောက်တစ်ခါကျွန်တော်တရားမျှတမှုနဲ့ရှင်ပြန်မှုကိုအဟန္တာဖြစ်စေနိုင်တဲ့အခြေအနေကိုမဖြစ်ရအောင်ရှင်ပြန်မှုကော်မရှင်နေဖြင့်လိုအပ်သလိုပူပေါင်းဆောင်ရွက်တော့မှာဖြစ်ပါတယ်အစိုးရဌာနများအစိုးရဌာနများသူဖြင့်ဂန္ဓာလိုက်သက်ဆိုင်ဥပဒေရှိပါတယ်ဒီဥပဒေများလဲကျွန်တော်တို့ဒါဥပဒေထိန်းချုပ်ဖို့လဲကျွန်တော်ဆိုအပ်ပစီများအနေနဲ့လည်းကျွန်တော်တို့ရှင်ပြန်မှုကောင်စီကပုံမှန်ဆောင်ရွက်ဖြစ်ပါတယ်။ဈေးကွက်အတွင်းမှာတရားမျှတစွာရှင်ပြန်မှုမရှိပါကပြည်မှုထင်ကြားလင်ဥပဒေအရထောင်ဒဏ်3လမှ3နှစ်ထိဖြစ်စေ73မှ73150ထက်မပိုသောငွေဒဏ်ဖြစ်စေဒဏ်200လုံးဖြစ်စေကြားခံရမှာဖြစ်တယ်လို့သိရပါတယ်။ကျွန်တော်အောင်မြတ်သူပါနေပြည်တော်မြစီမားကနေတင်ပြပို့ထားတာဖြစ်ပါတယ်။